မင်္ဂလာပါကျွန်တော်ကဆရာစီသူထပ်ပါကျွန်တော်တို့ဒီတစ်ခါကတော့ Unit 2 Literature ဆိုတဲ့အကြောင်းပြောကြည့်ကြအောင် Literature ဆိုတာကစာပေလို့အဓိပ္ပာယ်ရပါတယ်အဲ့တော့ Literature အကြောင်းကိုမကြည့်ခင်မှာကျွန်တော်တို့ pre-reading မှာပြီးထားတယ် pre-reading ဆိုတဲ့အကျိုးဖတ်ရှုခြင်းမှာပြီးထားတယ်မိခွန်းလေးခုအရင်ကြည့်ကြည့်အောင် The first question is Do you love reading သင်ကစာဖတ်ရတာကိုကြိုက်သလား Okay the second question is reading one of your hobbies စာဖတ်ခြင်းကသင်ရဲ့ဝါသနာတွေတစ်ခုလား 3 Name an English story you have read သင်ဖတ်ဖူးတဲ့ English ဇာတ်လမ်းတစ်ခုရဲ့နာမည်ကိုပြောပြပါ And the last question is Name a Myanmar story you have read သင်ဖတ်ဖူးတဲ့မြန်မာဇာတ်လမ်းတစ်ခုရဲ့နာမည်ကိုပြောပြပါအဲ့တော့ဒီမေကုန်းလေးကိုဖြည့်လိုက်တဲ့အခါမှာကျွန်တော်တို့ literature အကြောင်းကိုပြောတဲ့အခါမှာပို့ပြီးတော့နားလည်သွားမယ်ပို့ပြီးတော့ဖြန့်ကျက်ပြီးတော့လေတွေ့နိုင်မှာဖြစ်တယ်အဲ့တော့စာကြည့်ကြည့်အောင် Let's read the passage The English word literature comes from the Latin word literatura which means writing The English word literature စာပေဆိုတဲ့အင်္ဂလိပ်စကားလုံးကတဲ့ comes from the Latin word literatura which means writingစာရေးသားခြင်းလို့အဓိပ္ပာယ်ရတယ်ဒီ Latin စကားလုံး literatura ကနေပြီးတော့လာပါတယ်ကျွန်တော်တို့မြန်မာစကားမှာပါဠိဘာသာကနေလာတဲ့စကားလုံးတွေအများကြီးရှိသလိုပဲအင်္ဂလိပ်စကားမှာလည်းပဲ Latin စကားလုံးကလာတဲ့ဥစ္စာတွေရှိတယ်အဲ့တော့ဒီမှာကတော့စာရေးသားခြင်းလို့အဓိပ္ပာယ်ရတဲ့ Latin စကားလုံးက literatura သူကနေပြီးတော့ရောက်လာတဲ့အင်္ဂလိပ်စကားလုံးကတော့ literature စာပေဆိုတဲ့ဥစ္စာဖြစ်တာပေါ့နော် Thus we may assume that there was no literature and the people could write. That's true. ဒါကြောင့်မလို့ we may assume ဆိုကျွန်တော်တို့ယူဆနိုင်ပါတယ်ဘယ်လိုယူဆနိုင်လဲဆိုရင် that there was no literature စာပေမရှိဘူးလို့ယူဆနိုင်တယ် until people could write လူတွေစာမရေးတတ်မချင်းစာပေမရှိဘူးလို့ကျွန်တော်တို့ယူဆနိုင်ပါတယ် until ဆိုတာကတိုင်အောင်မချင်းလို့အဓိပ္ပာယ်ရတယ်သူထက် more informal ဖြစ်တဲ့စကားလုံးတစ်လုံးကတော့ till ပါအဓိပ္ပာယ်ကတော့အတူတူပဲပေါ့အဲ့တော့ဆိုလိုတာကစာပေလို့အဓိပ္ပာယ်ရတဲ့ဥစ္စာကစာရေးသားခြင်းဆိုတဲ့စကားလုံးကလာတာလေဒါဆိုရင်စာမရေးတတ်ဘူးဆိုရင်စာပေမရှိဘူးပေါ့အဲ့တော့စာမရေးတတ်မချင်းစာပေမရှိဘူးလို့ကျွန်တော်တို့ယူဆနိုင်ပါတယ် However we cannot say that every and any piece of writing is literature However ဆိုတာဒါပေမဲ့ we cannot say ဆိုကျွန်တော်တို့မပြောနိုင်ပါဘူးဘာလို့မပြောနိုင်လဲဆိုရင် that every and any piece of writing is literature စာအရေးအသားတိုင်းကိုနော်စာပေလို့ကျွန်တော်တို့မပြောနိုင်ပါဘူးဥပမာလေးကြည့်အောင် For instance no one would call a recipe for coconut rice literature For instance means for example ဥပမာအားဖြင့် no one would call ဆိုဘယ်သူမှခေါ်မှာမဟုတ်ပါဘူးဘာလို့လဲ A recipe for coconut rice literature အုံထမင်းချက်နီးကိုနော်ဘယ်သူမှစာပေလို့ခေါ်မှာမဟုတ်ပါဘူး recipe ဆိုတာကမြန်မာလိုချက်နီးပြုတ်နီးလို့အဓိပ္ပာယ်ရပါတယ်အင်္ဂလိပ်လိုဆိုရင်တော့ a set of instructions that tells you how to cook something and the ingredients you need for it တခုခုကိုဘယ်လိုချက်ရမလဲဆိုတဲ့လမ်းညွှန်ချက်တွေအစုပြီးတော့အဲ့ဒါအတွက်လိုအပ်တဲ့နော်ပါဝင်တဲ့ပစ္စည်းတွေဒါလေးတွေကိုပြောထားတဲ့ဥစ္စာမျိုး recipe လို့ခေါ်ပါတယ်Neither could one call the directions on a bottle of medicine literature. The directions on a bottle of medicine ဆိုတာကစီးပလင်းပေါ်ကအညွှန်းပါအဲ့တော့ neither could one call ဘယ်သူမှမခေါ်နိုင်ဘာလို့လဲဆိုတော့ literature ဆိုတာစာပေလို့အဲ့အကုန်ပေါင်းပြောလိုက်မယ်ဆိုရင်စီးပလင်းပေါ်ကနော်အညွှန်းကိုဘယ်သူမှစာပေလို့မခေါ်နိုင်ပါဘူးဒီနေရာမှာ neither ဆိုတာက negative adverb တစ်ခုပါအဲ့ဒါကို linear စီခြင်းလို့ပေါ့နော်အရှိကနေပြီးတော့တင်လိုက်မယ်ဆိုရင်တနည်းပြောမယ်ဆိုတော့ French position မှာထားလိုက်မယ်ဆိုရင်ကျွန်တော်တို့က auxiliary verb နဲ့ subject ကို invert လုပ်ပြရပါတယ်ရှင်းနောက်ကလေးပြောင်းပေးရတယ် inversion ပုံစံပြောင်းပေးရတာပေါ့နော်အဲ့တော့ဒီမှာလည်းပဲပို့ပြီးပြည့်စုံအောင်ကြည့်မယ်ဆိုရင်တော့ in formal times when we use an adverb with negative meaningအငင်းအိပဲရှိတဲ့ adverb တစ်ခုကိုသုံးတဲ့အခါမှာပေါ့နော် formal tense တွေမှာသုံးတဲ့အခါမှာအခန့်သုံးပုံစံနဲ့စာရေးတဲ့ပုံစံတွေမှာသုံးတဲ့အခါမျိုးမှာဒီ adverb with negative meaning ဆိုတာက for example never seldom rarely scarcely hardly ဒီစကားလုံးတွေပေါ့
ဘလို့ပုံစံနဲ့သုံးပါတယ်ဆိုရင် in French position for emphasis အလေးနဲ့ထားဖို့အတွက်နော် French position နဲ့အခုလိုမျိုးရှိမှထားမယ်ဆိုရင် we invert the subject as an auxiliary AUH or modal verb ကျွန်တော်တို့က subject နဲ့အကူကရိယာပေါ့နော်တနည်းပြောမယ်ဆို modal verb အဲ့နှစ်ခုကိုပြောင်းပေးရပါတယ်ရှင်းတော့ပြောင်းပေးရပါတယ် example sentence နှစ်ကြောင်းကြည့်အောင် never have we witnessed such cruel behavior by one child to another ဒီကလေးတယောက်ကနေတခြားတယောက်ကိုဒီလိုမျိုးရက်စက်တဲ့အပြုအမူနဲ့လုပ်နေအောင်တို့တစ်ခါမှမမြင်ဘူး negative adverb ရှိတင်ထားတယ် auxiliary verb နဲ့ subject ကို invert လုပ်ထားတယ်ဒီပုံစံမျိုးပေါ့နော်ဒီလိုလုပ်တဲ့အခါမှာလေးနဲ့သွားပါတယ်ရိုးဝကြအတိုင်းပြောမယ်ဆိုရင်တော့ we have never witnessed ဖြစ်သွားမှာပေါ့ okay နောက်ထပ်တစ်ကြောင်းက seldom does one hear a politician say sorry နိုင်ငံရေးသမားတယောက်ကဝမ်းနေပါတယ်လို့ပြောတဲ့ဥစ္စာကိုကျွန်တော်တို့ကြားရခဲ့ပါတယ်ဒီနေရာမှာလည်းအတန်းပါပဲ seldom ကိုလေးနဲ့စီခြင်းတဲ့အတွက်ကြောင့်မလို့ရှစ်တင်ထားမယ်ပြီးတော့ auxiliary verb နဲ့နောက် subject နဲ့ဒါကို invert လုပ်ထားပါတယ်ပုံမှန်ဝတ်ကြဆိုရင်တော့ one seldom hears လို့ဖြစ်သွားမှာပေါ့ To put it simply for a piece of writing to be recognized as literature it must have a lasting effect on the reader in such a way that the reader would want to read on and again too To put it simply ဆိုတာရိုးရှင်းပြောရမယ်ဆိုရင် for a piece of writing to be recognized as literature a piece of writing ဆိုတာစာရေးသားတစ်ခုပေါ့အဲ့တော့စာရေးသားတစ်ခုကိုစာပေလို့အတိအမှတ်ပြုဖို့အတွက်တဲ့ it must have a lasting effect on the reader အဲ့ဒါကစာဖတ်သူအပေါ်မှာကြာရှည်ခံနိုင်တဲ့အကျိုးသက်ရောက်မှုရှိရဘယ်နည်းနဲ့ရှိရမလဲ in such a way ဆိုတာနည်းလမ်းနဲ့ပေါ့that the reader would want to read on and again too စာဖတ်သူကစတိုက်ဖတ်ခြင်းပြီးတော့ထပ်ခါဖတ်ခြင်းစေတဲ့နီလန်းမျိုးနဲ့เนาะစာဖတ်သူအပေါ်မှာကြာရှည်ခံနိုင်တဲ့အကျိုးသက်ရောက်မှုရှိရပါမယ်အဲ့တော့စာရေးထားတယ်ဒါပေမဲ့စာပေဖြစ်ခြင်းမှာဖြစ်မယ်အဲ့တော့စာပေလို့အတိအမှတ်ပြုခံခြင်းလားစာဖတ်သူကအဲ့ဒါကိုစတိုက်လေးဖတ်ခြင်းရမယ်မရက်လိုက်ဖက်နဲ့ဖတ်ချင်ရမယ်ပြီးတော့ထက်ခါဖတ်ချင်စေတဲ့ပုံစံမျိုးလေးရှိရမယ်အဲ့လိုမျိုးကြာရှိခံနိုင်တဲ့အကျိုးသက်ရောက်မှုရှိမယ်ဆိုရင်တော့ဒါစာပေလို့သူကိုပြောနိုင်မှာပေါ့နော်ဒါကိုသူကနေပြီးတော့ရှင်းပြထားတာပါအဲ့တော့ဒီမှာပြီးထားတဲ့ to put it simply ဆိုတာကနောက်တစ်မျိုးပြောမယ်ဆိုရင် simply put ပါဒါက used for saying that you are explaining something in a clear and simple wayတစုံတစ်ခုကိုရှင်းလင်းပြီးတော့ရိုးရှင်းတဲ့နီလန်းနဲ့ရှင်းပြနေတယ်ဆိုတာကိုပြောဖို့အတွက်သုံးတဲ့စကားပါ put it simply ပေါ့မြန်မာလိုဆိုတော့ရိုးရှင်းပြောရရင်နောက်ထပ်တစ်ခုပြီးထားတဲ့ဒီနေရာမှာ on ဆိုတာ idiom တစ်ခုပါမယမနာအဆက်မပြတ်ဇာတ်ထိုက်ဒီလိုအဓိပ္ပာယ်ရပါတယ်ဆက်ကြည့်အောင် A writer of a piece of literature may be compared to a painter A writer of a piece of literature ဆိုရင်ဒီစာပေတစ်ခုကိုရေးတဲ့သူကိုတဲ့ maybe compare to နှိုင်းယှဉ်နိုင်ပါတယ်ဘယ်သူနဲ့လဲ to a painter ပကြီးဆရာတယောက်နဲ့နှိုင်းယှဉ်နိုင်ပါတယ်ဟုတ်ပြီဘာဖြစ်လို့နှိုင်းယှဉ်နိုင်ရမှာလဲပကြီးဆရာတယောက်အကြောင်းအရင်ကြည့်ကြည့်တာပေါ့ A painter chooses and uses colors carefully to get a beautiful painting A painter ဆိုပကြီးဆရာတယောက်က chooses and uses colors carefully အရောင်တွေကိုဂရုတစိုက်ရွေးချယ်ပြီးတော့အသုံးပြုပါတယ်to get a beautiful painting လှပတဲ့ပကြီးကားတစ်ချက်ကိုရဖို့အတွက်အရောင်တွေကိုဂရုတစိုက်ရွေးချယ်ပြီးတော့အသုံးပြုပါတယ်ရွေးချယ်ပြီးတော့သုံးစွဲပါတယ် Similarly a writer of a piece of literature chooses and uses his words carefully to turn out a piece of writing that will make his reader wish to read on and even again and again Similarly ဆိုတာအလားတူပဲအရှိအပြောခဲ့တဲ့အပိန်တာနဲ့အတူတူပဲပေါ့နော် A writer of a piece of literature စာပေတစ်ခုကိုရေးတဲ့သူကတဲ့ chooses and uses his words carefully သူ့ရဲ့စကားလုံးတွေကိုဂရုတစိုက်ရွေးချယ်ပြီးတော့သုံးပြပါတယ်ဘာလို့ဖို့အတွက်လဲ to turn out a piece of writing စာအရေးသားတစ်ခုကိုဖန်တီးဖို့အတွက်ပေါ့ဘလို့စာအရေးသားလဲဆိုရင် that နဲ့ပြန်ညွှန်းမယ် that will make his reader wish to read on and even again and again သူစာဖတ်သူကိုနော်စရိုက်ဖတ်ခြင်းပြီးတော့ထက်ခါတော့ဖတ်ချင်စေနိုင်တဲ့အဲ့ဒီအရေးသားတစ်ခုကိုဖန်တီးဖို့အတွက်တဲ့သူ့ရဲ့စကားလုံးတွေကို view တစ်ဆိုင်ရွေးချယ်ပြီးတော့အသုံးပြုရပါတယ်ဒီနေရာမှာ turn out means to produce or make something တစ်ခုခုကိုထုတ်လုပ်တာဖန်တီးတာမျိုးကို turn out လို့အဓိပ္ပာယ်ရပါတယ်
Another important point to note is that every literate nation has literature of its own. Another important point to note is that every literate nation sapi temyaute nangan nai ma has literature of its own. Kobai sapi shi sura phit Literature as a field theory is made up of three subjects: prose, poetry, and drama. Field theory ကဒီနေရာမှာပညာရဲ့နယ်ပယ်ကိုပြောပါတယ် Literature as a field theory လေ့လာစရာပညာရဲ့နယ်ပယ်အနေနဲ့စာပေကိုတဲ့ is made up of three subjects ဘာတွေရဲ့သုံးခုနဲ့ဖွဲ့စည်းထားပါတယ် prose, poetry, and drama စကားပြေကဗျာနဲ့ပြဆက်ဖြစ်ပါတယ်အဲ့တော့အင်္ဂလိပ်စာ major အနေနဲ့เนาะကြောင်တက်မယ်ဆိုရင်တက္ကသိုလ်တက်မယ်ဆိုရင်ဒီသုံးခုမဖြစ်မနေသင်ရပါတယ် prose, poetry, and drama ဘာလို့သင်ရတာလဲဒါတွေကစာပေကိုလေ့လာမယ်ဆိုရင်ဒီဘာတွေသုံးခုနဲ့ဖွဲ့စည်းထားပါတယ်ဆိုမှဒါတွေသင်မှဖြစ်မှာပေါ့အဲ့တော့ဒီမှာကသူပေးထားတဲ့အချက်က prose, poetry, and drama သုံးခုပေးထားတယ်ကျွန်တော်တစ်ချက်ချင်းအရင်ကြည့်အောင်ပထမဆုံး prose ကနေစကြည့်ပါမယ် prose ဒါမြန်မာလို့ဆိုစကားပြေပေါ့This is a kind of free, straightforward writing. ဒါကရိုးရှင်းပြီးတော့เนาะလွတ်လပ်ပြီးတော့လွယ်ကူရိုးရှင်းတဲ့စာရေးသားပုံစံမျိုးစားတစ်ခုဖြစ်တယ်။လွတ်လပ်ပြီးတော့လွယ်ကူရှင်းလင်းတဲ့စာရေးသားပုံစံမျိုးစားတစ်ခုဖြစ်ပါတယ်။စကားပြေကိုပြောတာနော်။ There are no restrictions on the number of words or syllables as they are in poetry. Restrictions ဆိုတာကန့်သက်ချက်တွေကိုပြောတာ There are no restrictions ဆိုကန့်သက်ချက်တွေမရှိပါဘူး။ဘယ်ပေါ်မှာလဲ on the number of words or syllables စကားလုံးတွေပြီးတော့အတန်တွေရဲ့အရေးအတွက်တွေပေါ်မှာကန့်သက်ချက်တွေမရှိပါဘူး as there are in poetry ကြပြမှာလိုမျိုးပေါ့ကြပြမှာရှိတယ်လို့မျိုးအဲ့ဒီစကားလုံးတွေအတန်တွေရဲ့အပေါ်မှာကန့်သက်ချက်တွေမရှိပါဘူး Thus letters, essays, articles, biographies, short stories, and novels are all pieces of prose. That's true. ဒါကြောင့်မလို့ letters ပေးစာတွေ essays မြန်မာလိုဆိုစာရေးစာကုန်းပေါ့နော်တချို့က essay ကို essay လို့ပဲပြောတာကြိုက်တယ်အဲဒါကြောင့် essays တွေနောက် articles ဆောင်းပါးတွေ biographies အထုပ္ပတ္တိတွေ short stories ဝတ္ထုတိုတွေ and novels ဝတ္ထုရှည်တွေအဲ့ဒါတွေက are all pieces of prose ဒါတွေအကုန်လုံးကစကားပြေတွေဖြစ်ပါတယ် Wuthering Heights by Emily Bronte Pride and Prejudice by Jane Austen and For Whom the Bell Tolls by Ernest Hemingway are well-known novels. Wuthering Heights by Emily Bronte. Emily Bronte ရေးတဲ့ Wuthering Heights ဆိုတဲ့ဝတ္ထုပေါ့ဒီစာအုပ်နော်အဲ့တော့ဒီစာအုပ်ကိုကြားဖို့ပါလိမ့်မယ်အရင်စနစ်ဟောင်းကိုတန်းမှာနော်သူက A Featherless Child ဆိုပြီးတော့တင်ရတာရှိတယ်အဲ့ဒါက Emily Bronte ရဲ့ Wuthering Heights ထဲကနေပြီးတော့ကောက်နှုတ်ထားတာဖြစ်တယ်ဟိုးတုန်းကဆိုရင်တော့ Wuthering Heights အုပ်လုံးကိုပြဋ္ဌာန်းစာအုပ်အနေနဲ့တတ်မှတ်ထားတာရှိပါတယ်ဒါကဘယ်လောက်နာမည်ကြီးလဲဆိုတော့ကျွန်တော်မှန်စာကြည့်လို့ရပါတယ်ဟိုမြန်မာဘာသာပြန်ထားတာရှိပါတယ်ဒါကဟိုဆရာကျော်လိုင်ဦးကနေပြီးတော့လေထန်ကုန်းဆိုပြီးတော့ဘာသာပြန်ထားတာရှိတယ်တကယ်တော့ဒါ Wuthering Heights ဆိုတာကအင်ကြီးရဲ့နာမည်ပါ Pride and Prejudice by Jane Austen Jane Austen ရေးတဲ့ Pride and Prejudice ဒီစာအုပ်ပါသူလည်းပဲကမ္ဘာကျော်စာအုပ်တစ်ခုပါဟိုဆရာတင့်တယ်ကတော့မာနနဲ့အာဃာတဆိုပြီးတော့ဘာသာပြန်ထားတာရှိပါတယ်ဒီစာအုပ်အပြည့်စုံဖတ်ချင်ဒါကိုဖတ်ကြည့်ပါနော်နောက်တစ်ခုက And For Whom the Bell Tolls by Ernest Hemingway Ernest Hemingway ရေးတဲ့ For Whom the Bell Tolls ခေါင်းလောင်းထိုးတဲ့ဘသူထန်စတဲ့နော်အဲ့ဒီစာအုပ်ပေါ့အဲ့ဒါတွေက are well known novels နာမည်ကြီးတယ်နော်လူသိများနာမည်ကျော်ဝတ္ထုရှိဖြစ်ပါတယ်အဲ့တော့ For Whom the Bell Tolls အဲ့ဒါကိုစာရေးဆရာကိုကနေပြီးတော့ခေါင်းလောင်းတန်ဆိုတဲ့နာမည်နဲ့ဘာသာပြန်ထားတာရှိပါတယ်ဒီဥစ္စာတွေအကုန်လုံးကကဘာကျော်ဝတ္ထုတွေဖြစ်တဲ့အတွက်ကြောင့်မလို့ရှာမြန်မာဘာသာရေးနဲ့လည်းရှိပါတယ်နော်ဒါသိချင်တယ်ဆိုရင်တော့ကိုယ့်ကိုရှာဖွေပြီးတော့ဖတ်ရှုလို့ရပါတယ်ဒါတွေက they all are pieces of prose သူတို့အားလုံးကစကားပြေတွေပဲ poetry ဘက်ကိုလည်းကြည့်အောင် poetry ဆိုတာဒါကြပြကိုပြောတာပါ poetry is sometimes defined as literature in verse poetry ဆိုတာကြပြကိုပေါ့နော် is sometimes defined တခါတလေမှာအဓိပ္ပာယ်ဖွင့်ကြပါတယ် as literature and verse ဆိုရင်ဒီကြပြပုံစံနဲ့စာပေလို့တခါတလေမှာအဓိပ္ပာယ်ဖွင့်ကြပါတယ် For instance a sonnet is a poem that has 40 lines and a particular pattern of rhyme For instance ဥပမာအားဖြင့်
A sonnet is a poem. Sonnet ကဗျာဆိုတာကကဗျာတစ်မျိုးပဲဘယ်လိုကဗျာလဲဆိုရင် that is 40 lines and a particular pattern or rhyme ဒီစာကြောင်း14ကြောင်းနဲ့နော်တီးခြားကာယံပုံစံ particular pattern or rhyme ဆိုတီးခြားကာယံပုံစံရှိရဲ့ကဗျာတစ်ခုဖြစ်ပါတယ်ဒါကဗျာမျိုးစားတစ်ခုပြောပါနော် sonnet a limerick on the other hand is a humorous poem with 5 lines and its own rhyming scheme a limerick on the other hand တစ်ဖက်မှာ limerick ဆိုတာက is a humorous poem ဟာတာမြောက်တဲ့ကဗျာဖြစ်ပါတယ် with 5 lines and its own rhyming scheme စာကြောင်း5ကြောင်းနဲ့ကိုယ်ပိုင်ကာယံစနစ်ရှိတဲ့နော်ဟာတာမြောက်တဲ့ကဗျာဖြစ်ပါတယ်ဒါ limerick ကျွန်တော်တို့ကဗျာမျိုးစား2မျိုးကြောင်းသိပြီး sonnet limerick ဆက်ကြည့်အောင် a lyrical poem another variety expresses the poet's thoughts and feelings about something such as love beauty death etc a lyrical poem another variety ဆိုတခြားအမျိုးအစားဖြစ်တဲ့ဒီခံစားချက်ကဗျာပေါ့နော် lyrical poem မှာ expresses the poet's thoughts ကဗျာဆရာရဲ့အတွေး and feelings ပြီးတော့ခံစားချက်တွေပေါ့ about something ဆိုတာတစ်စုံတစ်ခုနဲ့ပတ်သက်ပြီးတော့ such as love beauty death etc အချစ်အလှအပတည်ဆုံးခြင်းစတာတွေကဲ့သို့တစ်စုံတစ်ခုရဲ့အကြောင်းเนาะကဗျာဆရာရဲ့အတွေ့အကြုံခံစားချက်တွေကိုဖော်ပြပေးပါတယ် For instance Daffodils by William Wordsworth Song by Christina Rossetti and The Light of Other Days by Thomas More are famous lyrical poems For instance ဥပမာအဖြစ် Daffodils by William Wordsworth William Wordsworth Daffodils ကဗျာ Daffodil ဆိုတာ Daffodil ပန်းလေးတွေပါနှင်းမန်းဝါလေးတွေတချို့ကပြောတယ်ပေါ့နော်အဲ့တော့ Daffodil ပန်းပါနောက်တစ်ခုက Song by Christina Rossetti ရေးတဲ့ song ပေါ့တခြင်းတီးတယ်အဲ့ဒီကဗျာ and The Light of Other Days တခြားနေ့များရဲ့အလင်းရောင်ဆိုတဲ့ by Thomas More ရေးတဲ့ကဗျာပေါ့နော်အဲ့ဒါတွေက are famous lyrical poems နာမည်ကျော်ခံစားချက်ကဗျာတွေဖြစ်ပါတယ် drama ဘက်ကိုကြည့်အောင် drama ဆိုတာကပြဆက် sometimes some writers try stories in the form of a play which is to be performed on a stage or a theater or presented as a radio or television program sometimes တခါတည်းမှာ some writers try stories တချို့စာရေးဆရာတွေကဇာတ်လမ်းတွေကိုရေးတယ်ဘယ်လိုရေးလဲဆို in the form of a play ဆိုတာပြဆက်ပုံစံနဲ့ရေးတယ် which is to be performed on a stage or a theater စင်ပေါ်မှာဒါမှမဟုတ်ပြဆက်ရုံပေါ်မှာဒီတင်ဆက်ပြသဖို့ or presented as a radio or television program radio ဒါမှမဟုတ် television season တွေမှာပေါ့နော်အဲ television program တွေမှာတင်ဆက်ပြသဖို့ပြဆက်ပုံစံနဲ့ဇာတ်လမ်းတွေကိုရေးကြတယ်such plays are known as drama အဲ့လိုပြဆက်တွေကိုပြဆက်ဇာတ်လမ်းတွေကိုပြဆက်လို့သိကြပါတယ်အဲ့တော့ဒီမှာကြည့်လိုက်မယ်ဆိုရင် drama လည်းပဲပြဆက် play ကလည်းပြဆက်ပေါ့တကယ်တော့သူတို့နှစ်ခုကအဓိပ္ပာယ်ဆင်တူပါတယ်အင်္ဂလိပ်လိုကြည့်မယ်ဆိုရင်ပိုရှင်းသွားမယ် play ဆိုတာက a piece of writing အရေးသားတစ်ခုပါ performed by actors in a theater on a television show ဒီတေးဥဆောင်တွေကနေပြီးတော့ပြဆက်ရုံဒါမှမဟုတ် television ဒါမှမဟုတ် radio မှာအဲ့လိုမျိုးတင်ဆက်ပြသတဲ့အရေးသားတစ်ခုဒါ play လို့ခေါ်ပါတယ် drama တော့သူလည်းပဲ a play ပါ a play for the theater television or radio ပြဆက်ရုံ television ဒါမှမဟုတ် radio တွေအတွက်ဒီပြဆက်ကို drama လို့ခေါ်တယ်နောက်တစ်ခုကျတော့ဒီ plays တွေအကုန်လုံးမှာ please consider as a form of literature စာပေပုံစံအနေနဲ့ယူဆတဲ့เนาะအဲ့ဒီ plays တွေအကုန်လုံးကိုလည်းဒါ drama လို့ခေါ်ပါတယ်There are 3 kinds of drama, comedy, tragedy, and tragicomedy. There are 3 kinds of drama ဆိုပြဆက်3မျိုးရှိတယ်။အားရ comedy ဇာတ်မျိုးပေါ့ tragedy အလွမ်းစက်နဲ့ and tragicomedy အလွမ်းအသောဆုံးနဲ့ပြဆက်တီဖြစ်ပါတယ်။အဲ့ထက်မှာ comedy အကြောင်းအရင်ကြည့်ကြအောင်။ A comedy is a play that is amusing and it makes people laugh. A comedy is a play ဆိုရင်ဇာတ်မျိုးဆိုတာကပြဆက်တစ်ခုပါ။ဘယ်လိုပြဆက်လဲဆိုရင် that is amusing ဆိုရှင်မျိုးစရာကောင်းပြီးတော့ and it makes people laugh လူတွေကိုရှေမောစေတဲ့ပြဆက်ဖြစ်ပါတယ်
အဲ့တော့ဇက်မြူးဆိုတာကရီမျိုးရှင်မြူးစရာကောင်းတဲ့ပြဇက်ဖြစ်တယ်သူကလူတွေကိုရှင်မောစေရပေါ့ in such a play အဲ့လိုပြဇက်မှာ the characters may be amusing ဇက်ကောင်တွေကရှင်မြူးဖို့ကောင်းနိုင်တယ် or the events may be amusing ဒါမှမဟုတ်ဖြစ်ရတဲ့ကရှင်မြူးဖို့ကောင်းနိုင်တယ် or both are amusing ဒါမှမဟုတ်နှစ်ခုစလုံးကရှင်မြူးဖို့ကောင်းနိုင်ပါတယ်ပြန်ပြောရမယ်ဆိုရင် in such a play the characters may be amusing or the events may be amusing or both are amusing As to Like It and A Midsummer Night's Dream are well-known comedies written by William Shakespeare. As to Like It ဆိုတာမင်းသဘောအတိုင်းပေါ့ and A Midsummer's Night's Dream နွေတဲ့ညအိမ်မက်ပေါ့ဒါပြစစောက်တွေအဖုံပုံရမှာအဲ့တွေက are well-known comedies written by William Shakespeare ရေးခဲ့တဲ့လူသိများတဲ့အတော်ပြစတွေဖြစ်ပါတယ် A tragedy is a play that has a very sad ending A tragedy is a play ဆိုရင် advance ဆိုတာကတော့ပြဇာတ်တစ်ခုပါဘယ်လိုပြဇာတ်တစ်ခုလဲဆိုတော့ that has a very sad ending အလွန်ဝမ်းနည်းစရာအဆုံးသက်ရှိတဲ့ပြဇာတ်ဖြစ်ပါတယ် Such a play usually tells about the heroic struggle and the downfall of the main character Such a play ဆိုအဲ့လိုပြဇာတ်ကခုန tragedy မှာပါတယ်ပြဇာတ် tragedy လိုမျိုးပေါ့နော်ပြဇာတ်က usually tells about the heroic struggle and the downfall of the main character အဓိကဇက်ကောင်ရဲ့နော်သူရဲကောင်းဆန်တဲ့ရုန်းကန်လှုပ်ရှားမှုတွေပြီးတော့ downfall ဆိုတဲ့အတက်အကျတွေအဲ့ဒီအကြောင်းကိုပြောပြရှိပါတယ် Shakespeare's Macbeth and Julius Caesar are famous tragedies of English literature. So is Romeo and Juliet. Shakespeare's Macbeth and Julius Caesar. Shakespeare ရဲ့ Macbeth ပြီးတော့ and Julius Caesarဒါလေးချာဘူးလားမသိဘူးเนาะ Macbeth ဇလံပြီးတော့ Julius Caesar ဇလံအဲ့ဒါတွေက are famous tragedies of English literature English စာပေရဲ့ဒီကြော်ကြားတဲ့เนาะလွမ်းစက်တွေဖြစ်ပါတယ် So it's Romeo and Juliet ဒါလည်းမကြောက်ဘူးနော်မှာ Romeo and Juliet တော့ကြောက်ပါလိမ့်မယ် Romeo နဲ့ Juliet လည်းပါပါတယ် A tragic comedy is a type of play that is both sad and amusing A tragic comedy ဆိုတာအလွမ်းတော်ဆုံးတဲ့ဇက်ဆိုတာတော့ is a type of play ဆိုရင်ပြဇက်အမျိုးအစားပါ that is both sad and amusing ဝမ်းနည်းစရာလည်းကောင်းရှင်မြူးစရာလည်းကောင်းတဲ့ပြဇက်အမျိုးအစားပါတဲ့ The Winter's Tale and The Tempest are well-known Shakespeare's tragic comedies. The Winter's Tale ဆိုတာဆောင်းရာသီပုံမြင်ပေါ့ and The Tempest မိုးတက်မုန်တိုင်းเนาะအဲ့ဒါတွေက are well-known Shakespeare's tragic comedies. Shakespeare ရဲ့နာမည်ကျော်အလွမ်းတော်ဆုံးတဲ့ပြဇာတ်တွေဖြစ်ပါတယ် When a novel or a poem or a play is the highest quality, it becomes a classic. A novel ဝတ္ထုရှိတဲ့ဘုတ် a poem ကဗျာတစ်ပုဒ် or a play ပြဇာတ်တစ်ပုဒ်ပေါ့နော်အဲ့တော့အဲ့ဒီ when a novel or a play or a poem or a play is the highest quality ဝတ္ထုရှိတဲ့ဘုတ်ကဗျာတစ်ပုဒ်ဒါမှမဟုတ်ပြဇာတ်တစ်ပုဒ်ကအမြင့်ဆုံးအရေးအသွေးရှိတဲ့အခါမှာ it becomes a classic အဲ့ဒါကcanonဝင်ဖြစ်လာပါ Thus, classics in literature are novels, poems, and plays that are of top quality. Classics in literature ဆိုစာပေမှာcanonဝင်ဆိုတာကတော့ novels ဝတ္ထုရှိတွေ poems ကဗျာတွေ and plays ပြဇာတ်တွေ that are of top quality ဆိုရင်ဒီထိပ်တန်းအရေးအသွေးရှိတဲ့ဝတ္ထုရှိတွေကဗျာတွေပြဇာတ်တွေဒါတွေဖြစ်ပါတယ် They are pleasurable to read at any time. Pleasurable ဆိုတာနှစ်လိုပဲကောင်းတာပေါ့အဲ့တော့ they are pleasurable to read at any time ဆိုရင်သူတို့ကဘယ်အချိန်မှမဆိုဖတ်ရတာကနှစ်လိုပဲကောင်းပါတယ် and they have enduring cultural value ပြီးတော့သူတို့မှာเนาะဒီလိုကြာရှည်ခိုင်မြဲတဲ့ယဉ်ကျေးမှုတန်ဖိုးတွေရှိပါတယ် As a literate nation, ours is a literate culture and hence we too have our own literature. As a literate nation ဆိုစာပေတက်မြောက်တဲ့နိုင်ငံတစ်ခုအနေနဲ့ပေါ့ ours is a literate culture ကျွန်တော်တို့နိုင်ငံကเนาะစာပေတက်မြောက်တဲ့ယဉ်ကျေးမှုဖြစ်ပါတယ် and hence ဒါကြောင့်မလို့ we too have our own literature ကျွန်တော်တို့မှာလည်းကိုယ်ပိုင်စာပေရှိပါတယ် Surely you must have come across such memo terms as yadu, yakan, pyu, ejin, ainjin, lizit, titet, bole, etc., all of which are the various kinds of poem of Myanmar literature.
surely ဆိုတာသိကြပါတယ်နော် you must have come across ဆိုတာနားလေတာပါ you must have come across such Myanmar terms ဒီမြန်မာဝေါ်ဟာရတွေကိုသင်နားလည်မယ်ဆိုတာသိကြတယ်ဘာတွေကဲဆိုလဲ as ယတုကြားဘူးတယ်နော်ရခံပြုတ်ဤချင်းအိုင်ချင်းလေးစစ်တိတက်ဘောလေစသဖြင့်ပေါ့နော်အဲ့တော့ဒီမှာဒီစကလုံးတွေကြောက်မှာပေါ့ဥမာမဲစာတောင်ကြီးဆိုတော့ကျွန်တော်ကြောက်ဘူးနေတဲ့ဥစ္စာဒါရတုပါဟောနော်နောက်တစ်ခုကဖုန်းနဲ့ခံတဲ့ရှူစဉ်ကောက်နှုတ်ထားတဲ့ရာမရခံဆိုတာရခံမျိုးနော်ဟိုနောက်တစ်ခုကရှင်မာရထတာတို့ရှင်မာတီလဝန်တာတို့ဆိုရင်ပြုတ်တို့ဘာလို့ရေးတယ်နောက်ပြီးတော့ဟိုအေဂျင်းတွေအိုင်ဂျင်းတွေချစ်တဲ့တငယ်လေးတငယ်ချင်းကောင်းရောင်းမတို့တွေစတဲ့စချီတဲ့ဥစ္စာမျိုးတွေအိုင်ဂျင်းတွေစသဖြင့်ဒါမျိုးတွေအကုန်လုံးကနော် all of which are the various kinds of poem of Myanmar literature ဒါတွေအားလုံးကမြန်မာစာပေရဲ့ကြပြအမျိုးအစားအမျိုးမျိုးဖြစ်ပါတယ် and of course we have our prose and drama too ပြီးတော့ဟုတ်ပါတယ်ကျွန်တော်တို့မှာကျွန်တော်တို့ရဲ့နော်ဒီစကားပြေနဲ့ drama ပြဆက်လေးပဲရှိပါတယ် you might even happen to know or have heard of some prominent figures in Myanmar literature of the past given in the box below you might even happen to know ဆိုတဲ့ကသိဘူးပါလိမ့်မယ် or have heard ကြားဘူးပါလိမ့်မယ်ဘာလို့လဲဆိုရင် of some prominent figures in Myanmar literature မြန်မာစာပေရဲ့နော်ထင်ရှားတဲ့ပုဂ္ဂိုလ်တချို့ကိုဘယ်တော့ပုဂ္ဂိုလ်လဲဆိုရင် of the past အတိတ်ကာလကမြန်မာစာပေရဲ့ထင်ရှားတဲ့ပုဂ္ဂိုလ်တချို့ကိုသင်ကကြားဘူးပါလိမ့်မယ် given in the box below ဆိုရင်ဒီအောက်ကနော်အောက်ပါ၄တောင်ကွက်ကလေးထဲမှာပြီးထားတယ်အဲ့ဒီအတိတ်ကာလမြန်မာစာပေရဲ့နော်ထင်ရှားတဲ့ပုဂ္ဂိုလ်တချို့ကိုသင်ကကြားဘူးသိဘူးပါလိမ့်မယ်အဲ့ဒါဘယ်သူတွေပါလဲအနန္တသူရိယကြားဘူးပါလိမ့်မယ်မျက်ဖြေလင်္ကာလို့ထင်ရှားတဲ့သူရိတယောက်ကောင်းမှုရောက်မှုသူတယောက်မှာပြက်လင်္ကတာဓမ္မတာရီစတဲ့စချီရဲ့ကြပြကိုရည်တယ်အနန္တသူရိယအမတ်ရှင်မဟာတိလဝန္တကြားဘူးတယ်နော်တောင်းကိုမဖောက်တောင်းကိုဖောက်ဒီစင်ကြောက်အတင်တီလဝန်ဆိုပြီးတော့နာမည်ကြီးတဲ့ဒါရှင်မဟာတီလဝန်တကျွန်တော်တို့ငငယ်တော့တင်ရတယ်ဆိုတော့ပညာတို့ဘာလို့တင်ရတယ်နော်နောက်ရှင်မရထတာရတယောက်စကားတယောက်နားမှာမခါရအောင်တတိဆောင်ရေးမောင်တို့ဆိုလီပြတကာတို့ချူလာစီဒီကြပြဒါရှင်မရထတာရရေးတဲ့ကြပြပါနောက် national သူကရတုဘီရင်လို့တော့တင်စားပါတယ်ဟိုပေါ်နေလားလင်ကြပြတို့ဘာလို့ဆိုတာက national ရဲ့လက်ရပါတောင်ပီလာဆရာတော်ကြောက်ပါလိမ့်မယ်လက်ဝဲတုံတရရှေ့မှာပြောခဲ့တယ်မဲသာတောင်ကြီးလို့ရတုမျိုးရေးခဲ့လက်ဝဲတုံတရကြီးကန်ရှင်ကြီးဆုံးမစာရေးပါတယ်ဥဩဘာသာစကြီးဆဲဝဲကိုရေးတဲ့အခါမှာနာမည်ကြီးတယ်ဥချင်းဥသူကြပြတဲ့အများကြီးနော်နောက်တပေါင်းငယ်မှာညာကျင်ဆိုပြီးတော့နော်စကြည့်တဲ့ကြပြရေးတဲ့ဥစ္စာဒါဥချင်းဥနောက်လှိုင်းထိတ်ခေါင်းတင်ဘောလေးမျိုးစားကိုရေးတဲ့ဥစ္စာမျိုးပါလှိုင်းထိတ်ခေါင်းတင်စလေဥပုံညာရေးတဲ့ပြဆက်တစ်ခုတော့တင်ရတဲ့ဥစ္စာစလေဥပုံညာလေဒီဆရာတော်နော်အဲဒါဒီဆရာတော်ဒီပညာရှင်တွေအကုန်လုံးကကျွန်တော်မြန်မာစာပေရဲ့ထင်ရှားတဲ့ပုဂ္ဂိုလ်ကြီးပါပဲဒီလူတွေအကုန်လုံးကိုကြားဘူးသိဘူးပါလိမ့်မယ်ဟုတ်ပြီနော်ဒါလို့ဆိုရင်ကျွန်တော်တို့မြန်မာကိုပိုင်စာပေကိုပိုင်ရည်ကြီးမှုနဲ့ရှိတဲ့လူမျိုးဆိုတာလည်းဂုဏ်နိုင်ပါတယ်နောက်ပြီးတော့ကျွန်တော်တို့မြန်မာစာပေတခြားကမ္ဘာစာပေအကြောင်းကိုသိသွားလိမ့်မယ်လို့မျှော်လင့်ပါတယ်